ရန်ကုန်မြို့ရဲ့ရေမြောင်းစနစ်ပျက်စီးမှုကြောင့်ဒီနှစ်မိုးရာသီမှာပြည်သူတွေသွားလာရေးပိုခက်ခဲနေပါတယ်။ဒီသတင်းကိုတော့ဒေါ်လှလဝင်းကပေးပို့ထားပါတယ်ရှင်။ရန်ကုန်မြို့မှာမိုးနဲ့နဲ့ရွာလိုက်တာနဲ့ရေကြီးရေရှမ်းမှုတွေချက်ချင်းဖြစ်ပေါ်လာပါတယ်။ရည်ကြီးတဲ့မြို့နယ်တွေထဲမှာမင်္ဂလာတောင်ညွန်၊လတာ၊တာမွေမြို့နယ်၊ဗုဒ္ဓထောင်မြို့နယ်နဲ့ကမာရွတ်မြို့နယ်တွေအပါအဝင်မြို့နယ်6မြို့နယ်လောက်မှာအဆိုးဆုံးဖြစ်ပေါ်နေတာပါ။ဟိုရမ်းရွာလိုက်ပြီဆိုရေတက်ပြီးမြုပ်တဲ့နေရာတော့ရန်ကုန်မြို့မှာတော်တော်များများနေရာတွေမြုပ်တယ်။မြုပ်တယ်ဆိုတာဒီလိုတာမွေဆိုလို့ချင်းတာမွေအဝိုင်းထိတ်တို့ဟောဆိုမြုပ်ပြီအဲမြုပ်ရင်ကားဘိန်းတဝက်ကြော်ကြော်လောက်အထိမြုပ်တာကားအသေးဆိုရင်တဝက်ကြော်ကြော်လောက်မြုပ်ပြီဆိုမဖြတ်ရဲတော့ဘူးလေ။လမ်းလည်ကောင်ကပဲတက်နေတော့တာဝိုင်းစတန်စီပြီးတော့အဲလမ်းလည်ကောင်ဒီခါကျရင်တချို့နေရာဆိုလမ်းလည်ကောင်အထိပါမြုပ်နေတော့သူကတစ်ဖက်ကြောအထိကိုအနည်းဆုံးနည်းနည်းလေးပေါ့ကုန်းမြင့်နိုင်လောက်တဲ့ထင်တဲ့နေရာလောက်ထိတက်မောင်းကြတာပေါ့အခုလိုရေကြီးတာဟာရေမြောင်းစနစ်တွေပျက်စီးလာတာကြောင့်အများဆုံးဖြစ်နိုင်တယ်လို့စီမင်းသားရအငိမ့်စားဝန်ထမ်းတို့ကသုံးသပ်ထားပါဗျ။အဲ့တော့မိသားအနှိမ့်မြင့်ပေါ်မူတည်ပြီးတော့မြောင်းဘယ်နေရာမြင့်လဲအမြင့်ဘလောက်ရှိတယ်အနှိမ့်ဘယ်နေရာရှိတယ်အဲ့ဒါတွေကိုသိမှဖြစ်မယ်။အခုမြောင်းနေရာဘယ်နေရာနှိမ့်တယ်ဘယ်နေရာမြင့်တယ်မသိတော့ကြတော့နောက်တစ်ခါကျတော့ရေကကောင်းစွာစီးဆင်းမှုလဲအားနေတာပေါ့အဲ့တော့မြေရဲ့နောက်တစ်ခါမြောင်းကဘယ်လိုဆိုပေတရာရှိလို့ရှိရင်တလက်မှာရေဆိုင်နှိမ့်ပေးရတယ်နှိမ့်ပေးမှအဲ့လိုနှိမ့်ပေးတဲ့အခါမှာမူလမြေသားရဲ့အနေအမြင်ကလည်းဘလောက်မြင့်နေနှိမ့်နေဆိုတဲ့အနေအထားမျိုးရှိမှအဲ့ဒီပုံမှာအခြေခံပြီးတော့အောက်ဖက်ကိုမြေသားဘလောက်အနက်တူရမယ်ရေနှုံမြောင်းအနက်ဘလောက်ထားရမယ်မြောင်းရဲ့အကျယ်ဘလောက်ထားရမယ်အဲ့လိုလုပ်ပေးရရန်ကုန်မြို့မှာမိုးနှစ်နာရီလောက်ဇက်တိုက်ရွာလိုက်တာနဲ့မြေအနေပိုင်းမြို့နယ်တွေမှာရေနစ်မြုပ်မှုအ ਨੇ ဆုံးတပေကျော်ရှိနေပြီးတချို့မြောင်းပေါက်တွေမှာမြောင်းဖုံးတွေမရှိတာကြောင့်ခီးသွားပြည်သူတွေအနေနဲ့အနေရကြောက်ရောက်နိုင်တဲ့အခြေအနေကိုရင်ဆိုင်နေရပါတယ်ကျွန်မအလှလာဝင်ပါ